ဒီတော့ဆိုရပါတော့ခင်ဗျားပြောတဲ့မှာပြည်သူတွေစိတ်အနှောက်အယှက်ဖြစ်တယ်ဆိုတာပြည်သူတွေကစိတ်အနှောက်အယှက်ဖြစ်နေလားခင်ဗျားစိတ်အနှောက်အယှက်ဖြစ်နေလားပြည်သူတွေကစိတ်အနှောက်အယှက်ဖြစ်တာဟောပြည်သူတွေကစိတ်အနှောက်အယှက်ဖြစ်တယ်ဆိုတာခင်ဗျားဘာနဲ့သက်တည်ပြတယ်အချက်လက်တွေရှိပါတယ်ခင်ဗျားဒါအချက်လက်တွေနဲ့သက်တည်ပြခြင်းကျွန်တော်ဒီမှာပြန်ကြည့်လို့ရပါတယ်ခုဒီမှာဒီမှာပြန်ကြည့်လို့ရတယ်ဆိုတာဝင်ရေးခြင်းနဲ့လူဝင်ရေးလို့ရနေတယ်လေဒါအချက်လက်တွေနဲ့ပြောရအောင်အနည်းဆုံးကျွန်တော်မေတ္တာရက်ခံလို့တော့ဒါဒီသတင်းစာရှင်းလင်းပွဲဖြစ်ပါတယ်သတင်းတော်ကြီးသတိပြုမှုကဒါဒီသတင်းစာရှင်းလင်းပွဲဖြစ်ပါတယ်ဒါဒီသတင်းစာရှင်းလင်းပွဲဖြစ်ပါတယ်အခုကဟိုစိုးရိမ်နေကြတာပေါ့လေစိုးရိမ်နေချက်ဆိုရှိရပါဘူးတမတော်နေနဲ့အာနာသိမ့်မလားဆိုတာမျိုးသိမှုလို့မှတ်ယူလို့ရမလားခင်ဗျာမရပါဘူးကျွန်တော်ပြောတဲ့အထက်မှာပါပြီးသားဖြစ်တယ်တမတော်အနေနဲ့ဒါဖွဲ့စည်းပုံအခြေခံဥပဒေအပါဝင်တည်ဆဲဥပဒေများတည်ဆဲဥပဒေများကိုကျွန်တော်တို့ကလိုက်နာတော့မှာဖြစ်ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေအပါဝင်တည်ဆဲဥပဒေများကိုလိုက်နာတော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီမိုကရေစီစနစ်ကိုမရင်းရိုင်နိုင်ဘူးဖွဲ့စည်းပုံအခြေခံဥပဒေပါဝင်တည်ဆဲဥပဒေများမှာလေ့လာကြည့်ရင်ပြောနိုင်ပါတယ်ကျွန်တော်တို့အနေနဲ့ပြောချင်တာကတော့ခမောက်ကိုတမတော်အနေနဲ့နိုင်ငံတော်တောင်းယူမယ်လို့လည်းယူမယ်လို့လည်းမပြောဘူးမယူဘူးလို့လည်းမပြောဘူးကျွန်တော်တို့ပြောနိုင်တာဖွဲ့စည်းပုံအခြေခံဥပဒေအပါဝင်လက်ရှိတည်ဆဲဥပဒေများကိုဖွဲ့စည်းပုံအခြေခံဥပဒေနဲ့မဆိုင်ကျင်ပဲကျွန်တော်တို့လိုက်နာဆောင်ရွက်သွားမှာဖြစ်တယ်ဟုတ်ဒုတိယ question ပါခင်ဗျာခုဆိုရင်ဒီလိုမျိုးဒီမဲဆင်းရင်းဒီဒီမတမာမှုဖြစ်နိုင်တယ်ဆိုတာမျိုးတွေနဲ့ပတ်သက်ပြီးတမတော်ရေထုတ်ပြန်ခြင်းနဲ့ပတ်သက်လို့ကျွန်တော်တို့နားလည်သလောက်ဒီ UEC ရောအစိုးရရောပြည်ထောင်စုအမှပြလွတ်တော်ကဆိုရင်ဒါ UEC ရဲ့ဆုံးဖြတ်ချက်ကအပြည့်ပြတ်အတီးဖြစ်တယ်ဆိုတာမျိုးပြောထားတယ်အစိုးရဘက်ကလည်းအလားတူပုံစံမျိုးကျွန်တော်တို့ပြောထားတယ်လို့နားလည်ရတာပေါ့နော်ဆိုတော့အခုကဒီလွတ်တော်အစ်စ်ကလည်းဒီ February 1ရက်ဆိုစတော့မှာပေါ့ဘုချုပ်တို့အနေနဲ့ဒီဟာတွေကိုသူတို့အနေနဲ့မရှင်းဘူးဆိုရင်ဆက်လက်ဆောင်ရွက်တာဘယ်အချိန်မှာဘယ်လိုမျိုးဆောင်ရွက်သွားဖို့ရှိပါမလဲခင်ဗျကျွန်တော်ပြောပြတဲ့အတိုင်းပဲလိုက်နာဆောင်ရွက်သွားမယ့်ဟာတွေပဲရှိတယ်။ဒါနဲ့ပတ်သက်ပြောကြကျွန်တော်အပေါ်စကားမဖြေနိုင်ပါဘူး။တရွေးကောက်ဖွဲ့တီတရားမျှတမှုရှိ ው မဲဆင်းနေမှာရွေးနေတယ်လို့တမတော်ယူဆတယ်။ဒါကြောင့်ချက်လက်တွေထုတ်တယ်။အဲ့တော့မမျှတဲ့အတွက် UC ဖြည့်ရှင်းပေးပါပေါ့။ဆိုတော့ဒီကောင်းစင်နဲ့ပဲဖြစ်တယ်။ဖြည့်ရှင်းမပေးရင်ဘာလုပ်မလဲဆိုတဲ့သတင်းသမားကြီးဝိုင်းမိတယ်။ဘာလုပ်မလဲဆိုတဲ့ဖြည့်ဒီခုပြန်တိပြမထုတ်ဘူးပေါ့။အဲ့တော့တမတော်ကအဲ့ဒါဆိုရင်ဘာလဲဆိုတော့မှတ်တမ်းအဖြစ်နဲ့တခုဖြစ်နေပဲလောက်တာလား။တကယ်အမှန်တရားကိုလိုချင်လို့လောက်တာလား။ရလက်တခုထွက်ချင်လို့လောက်တာလား။ဘာကိုရည်ရထားတယ်လဲဆိုတော့ကိုဂူဒီမရှင်းပြသေးဘူးဆိုရင်ကျွန်တော်တို့ပြည်သူတွေဒီမှာတော့ဝိုင်းတော့ဟိုအမေကောင်ကအများကြီးမေးနေကြတယ်အဲ့ဒီအဖြေကမထွက်နိုင်သေးရလားဂူဒီဘာဖြစ်ချင်တာလဲကောအဲ့ဒါလေးသိချင်တာကျွန်တော်ပြောပြပြီပဲမှတ်တမ်းအဖြစ်လုပ်တယ်ဆိုတော့ခုနပြောတဲ့စကားလုံးကျွန်တော်သုံးကြံပြောတမိုင်းတိမ်မဲ့တရားခံအဖြစ်စီရင်လို့လုပ်တယ်ဆိုတာဒီရွေးကောက်ပွဲနဲ့တွေ့ရှိတဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေ့ရှိနေတာတွေကိုရင်ကုန်နှုတ်ပြန်မနေနိုင်ဘူးကျွန်တော်တို့ဖြည့်ရှင်းပေးတဲ့သူတွေကဖြည့်ရှင်းပေးဖို့တောင်းဆိုမှာဖြစ်တယ်ဒါနဲ့ပတ်သက်ပြီးခုနမေးသွားတဲ့အထက်မှာပါတယ်။ဘာဆက်လက်လှုပ်ဆောင်မလဲ။ဥပဒေနဲ့အကျုံးဝင်တာမှန်တယ်များကျွန်တော်အကုန်ဆက်လက်လှုပ်ဆောင်သွားမယ်။ဒါတော့ပဲကျွန်တော်ပြောချင်ပါတယ်။ဒါပါပဲ။ဒုတိယမေးခွန်းကတော့အခုဒီတက်မတော်ရဲ့ထုတ်ပြန်ချက်တွေကအခုဒါခန့်ဆက်လို့အိန္ဒိယကဘောလီဝုဒ်ကတွေလို့ခန့်ဆက်လို့ရှည်ပြီးတော့အရန်ရှည်လွန်းနေတယ်။အိန္ဒိယဝါရီကတွေလို့ရှည်လွန်းနေတယ်ဟဲ့။ရှည်လွန်းနေတဲ့အခါတက်မတော်ကဟိုဘာဖြစ်ချင်တာလဲဆိုတော့နောက်ွယ်မှာအခုဒီမဲရလက်နဲ့ထွက်လာတဲ့ဟာ UEC ရဲ့ထွက်မရှင်းဘူး။တည်စဲအနာပဲဆိုရတယ်လည်းဘာမှမပြောဘူး။ဟိုပြည်သူတွေကလည်းမင်းတို့ရှင်းတာရှေလုံးနေကွာဟောဒီမျိုးစုံဒီပြက်ရက်လက်တည်းရဲ့နောက်ကွယ်မှာတက်မတော်ကအခုဒီထွက်လာတက်လာမယ်လာမယ်မကြခင်မှာလွတ်တော်တက်လာမယ်လွတ်တော်ကိုယ်စလေတွေကိုတက်မတော်ကအတိမတ်မပြုတ်ကျင်တာလား UEC ကိုအတိမတ်မပြုတ်ကျင်တာလားဘာကိုအတိမတ်မပြုတ်ကျင်တာလက်ရှိတက်လာမယ်တက်မတော်လွတ်တော်ကိုယ်စလေတွေကိုအတိမတ်မပြုတ်ကျင်ဘူးလားမဲလိန်ပြီးတက်လာတဲ့သူတွေလို့ရည်ညွှန်းကျင်သလားဘာမျိုးရည်ညွှန်းကျင်လဲခင်ဗျာကျွန်တော်တို့ပြောနေတာခုနပြောတဲ့အထက်မှာပါပြီးသားဖြစ်တယ်တက်မတော်အနေနဲ့ဘာလို့လှုပ်လဲဒီမိုကရေစီစနစ်မရင်းရအောင်လှုပ်တယ်ဒီမိုကရေစီစနစ်မှာလွတ်လပ်ရေးတရားမျှတတဲ့ရွေးကောက်ပွဲတွေအဓိကဖြစ်တဲ့ကြောင့်မို့လို့လွတ်လပ်ရေးတရားမျှတတဲ့ရွေးကောက်ပွဲဟုတ်ပါတယ်ဆိုတာတက်တည်ပြဖို့လိုတယ်။တက်တည်ပြဖို့လိုတဲ့အတွက်မှာကျွန်တော်တို့တန်တရားရှိရာတွေကိုတန်တရားစီးရင်ဒါမဲစင်းတွေမှာမတမာမှုပြုတ်လိုက်တဲ့စီးရင်တွေဓာတ်တွေရှိတယ်ဆိုတာကျွန်တော်တို့ထုတ်ပြန်နေခြင်းဖြစ်တယ်။ဓာတ်တွေကိုရှင်းလင်းပေးဖို့လိုတယ်လို့ပဲကျွန်တော်ပြောချင်။ဟုတ်အဲ့ဒါဆိုတော့ကျွန်တော်ဒါတော့ကောင်တာလေးတစ်ခုပါဒါဆိုပြပါပြီ။အဲ့တော့ရှင်းလင်းပေးဖို့လိုသည်ဆိုတဲ့ဇာတ်ရဲ့နောက်မှာအရှိကြီးပဲဇလန်းနဲ့ရှေတော့အခုတွေလည်းမရှင်းလင်းတာလည်းကြာလာပြီလာပေါင်းများစွာဖြစ်လာပြီနော်။ဆိုတော့ရှင်းလင်းပြီလူတွေနောက်ွယ်ဇလန်တက်မတော်ကတောက်လျှောက်ကိုတောက်လျှောက်ကိုဒီလူပြည်သူတွေလည်းဒီစိတ်ထဲမှာဘာဖြစ်နေလဲဆိုစိတ်နောက်ရှည်ပေါ့နော်ဖြစ်ရတယ်ဒီကောဆိုရပါတော့ခင်ဗျားပြောတဲ့အချိန်မှာပြည်သူတွေစိတ်အနှောက်အယှက်ဖြစ်တယ်ဆိုတာပြည်သူတွေကစိတ်အနှောက်အယှက်ဖြစ်နေလားခင်ဗျားစိတ်အနှောက်အယှက်ဖြစ်နေလားပြည်သူတွေကစိတ်အနှောက်အယှက်ဖြစ်တာဟောပြည်သူတွေကစိတ်အနှောက်အယှက်ဖြစ်တယ်ဆိုတာခင်ဗျားဘာနဲ့သက်တည်ပြတယ်အချက်လက်တွေရှိပါရဲ့ခင်ဗျားဒါအချက်လက်တွေနဲ့သက်တည်ပြခြင်းကျွန်တော်ဒီမှာပြန်ကြည့်လို့ရပါတယ်ခုဒီမှာကဒီမှာပြန်ကြည့်လို့ရတယ်ဆိုတာဝင်ရေးခြင်းနဲ့လူဝင်ရေးလို့ရနေအောင်လေဒါအချက်လက်တွေနဲ့ပြောရအောင်အနည်းဆုံးကျွန်တော်မေတ္တာရက်ခံလို့တော့ဒါဒီသတင်းစာရှင်းလင်းပွဲဖြစ်ပါတယ်သတင်းတော်ကြီးသတိပြုမှုကဒါဒီသတင်းစာရှင်းလင်းပွဲဖြစ်ပါတယ်ဒါဒီသတင်းစာရှင်းလင်းပွဲဖြစ်ပါတယ်ကျွန်တော်တို့ဂုံတိတ်ခါရှိရှိနဲ့ခမရတို့ကိုဖိတ်ခေါ်ပြီးသတင်းစာရှင်းလင်းပွဲ
low ni dia sura go, tadi cah si cima le, di tema puilin piawai, cenderu nenek, no, cenderu jahani inai jahani media ni bawa le, cenderu tau siapa no, belu belu oh, sesuai ni dia media ni bawa le, cenderu le di bawa le, todo, kuna piawai politik ke kaca sura, kau sulu jin cek, tadi ni lah sini mula cek dia sura go, tadi cah si cima le, jadi cima. ဒီတက်မတော်ကရွေးကောက်ဝယ်ရလနဲ့ပတ်သက်ပြီးတော့စတိတ်မန့်နဲ့မြေမြို့ထုတ်နေတာကရွေးကောက်ဝယ်ပြီးနှစ်ပတ်လောက်ကလေးကပေါ့လေစတိတ်စလို့ထုတ်နေတာပေါ့အဲတတော်များများလည်းထုတ်ပြန်ပြီးသူဒါပေမဲ့ယူအီစီကဒါနဲ့ပတ်သက်ပြီးတော့ဟိုဖြည့်ရှင်းတာမျိုးမရှိသေးဘူးပေါ့လေတကယ်လို့ယူအီစီကမဖြည့်ရှင်းဘူးဆိုရင်ဒီရွေးကောက်ဝယ်ရလကိုတက်မတော်ကအတိမတ်မပြူဘူးလားအဲ့လိုပြောနိုင်မလား
ဒီရွေးကောက်ပွဲကော်မရှင်ရလည်းကောင်းဖြည့်ရှင်းပေးနိုင်မှရမ်းဆိုပြီးကျွန်တော်တောင်းဆိုခဲ့တာဖြစ်တယ်ဟုတ်ကဲ့ဒုတိယ question ကတော့ကျွန်တော်တို့ဒီရွေးကောက်ပွဲကော်မရှင်ရဲ့လောက်ပိုင်ခွင့်အနေနဲ့ပေါ့လေဖွဲ့စည်းပုံအခြေခံဥပဒေမှာလည်းသူကဒီရွေးကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်ကပြည့်ပြည့်ဖြစ်စေရမယ်ဆိုပြီးတော့ပြဋ္ဌာန်းထားပါတယ်ဆိုတော့တပ်မတော်ကလည်းရွေးကောက်ပွဲဟောပါလေတပ်မတော်ကလည်းဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်ဆောင်ရှောက်တယ်ဆိုပြီးပြောတယ်ပေါ့အခုရွေးကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်ကပြည့်ပြည့်ဖြစ်စေရမယ်ဆိုတဲ့ဆန့်ကျင်ဟောပါလေပြဋ္ဌာန်းချက်ကိုဆန့်ကျင်ရမရဘူးလားတော့လေအခုလို့အထွန်းတက်နေတာကျွန်တော်တို့ပြောတာအခြေခံဥပဒေမှာပထမဆုံးကအရေးကြီးဆုံးကအခန်းတက်ပဲအခန်းတက်မှာကျွန်တော်တို့ဘာဟိုဆိုထားလဲအခန်းတက်မှာကျွန်တော်တို့ကျင့်သုံးမဲ့စနစ်ဒီစီကားပြေဝတဲ့ဒီမိုကရေစီစနစ်တို့ဆော်ထားတာဖြစ်တယ်စီမက်ကမ်းမဲ့ဒီမိုကရေစီစနစ်မဟုတ်ပါဥပဒေနဲ့အညီကျွန်တော်တို့က political culture နိုင်ငံရေးကျေးမှုအရာဥပဒေနဲ့အညီဖြည့်ရှင်းပေးဖို့ကျွန်တော်တို့တောင်းဆိုနေတာဖြစ်တယ်စီကားတကြဖြည့်ရှင်းပေးဖို့ကျွန်တော်တို့တောင်းဆိုနေတာဖြစ်တယ်ဒါပထမအချက်ဒုတိယအချက်ကတော့ခုနပြောတဲ့အပီးပြတ်ဖြစ်သည်ဆိုတဲ့စကားနဲ့ပတ်သက်ပြီးဥပဒေကြောင်းချင်းရာအရငင်းခုံတာတွေအများကြီးဖြစ်တဲ့အတွက်ဒီငင်းခုံထဲမှာကျွန်တော်တို့မပါဘူးဒီငင်းခုံထဲမှာတော့ကျွန်တော်ဝင်မငင်းတော့ဒါနဲ့ပတ်သက်ပြီးကြပြောစရာအချက်လက်တွေအများကြီးရှိပါတယ်အပီးပြတ်ဖြစ်သည်ဆိုတဲ့နေရာမှာအပီးပြတ်ဖြစ်သည်ဆိုတာကလည်းဆောင်းပါးတွေမှာလည်းရေးထားတာရှိတယ်အပီးပြတ်ဖြစ်စေနိုင်တဲ့ဒါပေါ့နော်အပီးပြတ်ဖြစ်စေနိုင်တဲ့ကိစ္စဆိုပြီးတော့ကြာကြအပိဒတ်ဆုံးဖြတ်ချက်များဆိုပြီးတော့ရေးသားထားတဲ့ဟာတွေလည်းကျွန်တော်တို့ဖတ်ရပါတယ်။ဒါနဲ့ပတ်သက်လို့ကြာပြန်လဲခြေပထားတဲ့ဟာလည်းဖတ်ရပါတယ်။ဥပဒေအကြောင်းချင်းရာသိကြရင်အဲ့ဒါတွေကိုကျွန်တော်ခုနပေးမယ်။ဒီပွဲမှာတော့ကျွန်တော်ပြောပြနိုင်ဘူး။စာရွက်နဲ့ကျွန်တော်ပေးလိုက်မယ်။ဥပဒေအကြောင်းချင်းရာဒါဥပဒေပညာရှင်တွေဘာလို့ရှင်းထားလဲဆိုတော့ပြောနိုင်။ဒါတခုပြောချင်တာကျွန်တော်ကယုတ်တိပိဒါနီးနဲ့ပဲကျွန်တော်ပြောမယ်။နံပါတ်၁ကတော့ခမည်းတော်ကျွန်တော်တို့လည်းငယ်ရခဲ့တိုင်းပညာသင်ရတာပဲ။ပညာသင်ရတဲ့အခါမှာကျွန်တော်စာအုပ်ဒီမှာရေးထားရှိတယ်အခန်း1နဲ့3လေးဆိုပြီးရေးထားအခန်း1ကမြေအကြောင်းရေးတယ်အခန်း2ကရေအကြောင်းရေးတယ်အခန်း3ကလေအကြောင်းရေးတယ်အဲ့လိုရေးတဲ့အခါမှာအခန်း1မှာမြေဒီမြေရဲ့တတ္တိရေရှိတယ်အခန်း2ကရေဒီရေရဲ့တတ္တိရေရှိအခန်း3လေဒီလေတဲ့တတ္တိရေရှိတယ်အဲ့လိုရေးထားတဲ့နေရာမှာတစ်ခုနဲ့တစ်ခုဥပဒေတွေမှာပြဋ္ဌာန်းတဲ့ဟာဒီမတူပါဘူးခင်ဗျားပြောတဲ့ဟာဒီအခန်း5ရေကောက်တင်မြောက်ခြင်းအပိုင်းရဲ့ဟာဖြစ်ပါတယ်ရေကောက်တင်မြောက်ခြင်းအပိုင်းရဲ့ဟာဖြစ်တယ်ရွေးကောက်တင်မြောက်ခြင်းအပိုင်းဒီအခန်း1ကိုမလွန်မိုးနိုင်ပါဘူးအခန်း9မှာအဲ့ဒါကြောင့်မလို့သူ့ကိုအခန်း9မှာရေးထားတယ်အခန်း1ကိုလွန်မိုးစရာအကြောင်းမရှိပါဘူးဒါဒီကိုတော့ကျွန်တော်တို့အယူပြုဖို့လိုမယ်လို့ပြောချင်ပါတယ်ဥပဒေအကြောင်းချင်းရတော့ပြီးရင်ကျွန်တော်ပေးလိုက်ပါမယ်ဒီတိုင်းပဲကျွန်တော်ဖတ်ကြည့်ပါဟုတ်ကဲ့ပါဘုရား follow up question ပါကျွန်တော်တတိယမေးခွန်းမဟုတ်ပါဘူးဆိုတော့ဟိုပေါ့ဆိုတော့ကျွန်တော်ပြောတဲ့အထက်မှာလည်းကြံသွားတာကရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့တက်မတော်ရဲ့တောင်းဆိုချက်တွေကိုတော်တော်တောင်းဆိုတာက3ခုရှိတယ်ဗောလေဆိုတော့အစိုးရရှိမယ်ပြည်အောင်စုလွတ်တော်ရှိမယ်ရွေးစည်ရှိမယ်တကယ်လို့ဒီ3ခုစလုံးကမဖြစ်ရှင်းပေးဘူးဆိုရင်ဒီရလတ်ကိုလက်မခံဘူးလားအဲ့ဒါရှင်းရှင်းလင်းလင်းသိလို့ပါခင်ဒီရလတ်ကိုလက်ခံမှုမခံဘူးဆိုတာကျွန်တော်ပြောလို့ဆိုရှင်းပေးတဲ့အပေါ်မှာမှုဒီရှင်းလင်းမပေးဘူးဆိုရင်ကျွန်တော်လှုပ်ဆောင်မဲ့ဟာဒီကျွန်တော်ပြောပြီးသားဖြစ်တယ်တမတော်ဒီဖွဲ့စည်းပုံအခြေခံဥပဒေရပြဋ္ဌာန်းထားတဲ့ဟာတွေဖွဲ့စည်းပုံအခြေခံဥပဒေကိုမဆန့်ကျင်ပဲတီစဲဖြစ်နေတဲ့ဥပဒေအတိုင်းပဲကျွန်တော်တို့လိုက်နာဆောင်ရွက်ပါမယ်ဟုတ်ကျွန်တော်မေးတာကမရှင်းပေးဘူးဆိုလို့ရှင်မရှင်းပေးဘူးဆိုရင်အဲ့ဒီအတိုင်းပဲလုပ်ပါမယ်ရှင်းရှင်းလေးရမရှင်းပေးဘူးဆိုလည်းကျွန်တော်ပြောအမေးရှိရင်ကျွန်တော်ခုနပြောတဲ့ကံမှာမြမသကမွားရှိတယ်အမေးရှိရင်အဖြေရှိတယ်ဟုတ်ကဲ့ကျွန်တော်တို့ဒီမေးခွန်းနေမေးနေပြီဆိုတော့ကျွန်တော်တို့စီမှာအဖြေရှိပြီးသားမလို့မေးနေတာဖြစ်တယ်ဒါတော့ပဲကျွန်တော်ပြောလို့
ဆိုတော့ရပါပြီ။ဟောပါပါရပြီ။ဟုတ်ကဲ့။နောက်မေးခွန်းကတော့ဒီဒီရောက်ောက်ပဲရလာကိုအကြောင်းပြပြီးတော့ပေါ့နော်။ဒီအမျိုးသားရေးအင်အားစုလို့အမိခံတဲ့ဒီပုံကိုတွေကဒီမကြမီပေါ့နော်။ဒီအခုကျွန်တော်တို့ကြားလာတော့ဒီ29ရက်နေ့လို့သိရပါတယ်။29ရက်နေ့မှာဒီတမတော်ကောက်ဦးရုံရုံရှိတယ်ဒီဒီဟာဒီလိုမျိုးနေပေါ့နော်။အဲ့မျိုးနေဆိုင်ပုံနာမှာသူတို့စုဝေးပြီးတော့ဒီတမတော်ထောက်ခံကြပေါ့နော်
Mike Jomies of Duabo, not to Yitara or the Tachu Yoshi, Chota Sangu, Tamara, Modoga, Kuni, Duncan Hai, Lutiava. Oh, Dia, he well, the Chola, the Muga, who went in Tamara was small, I looked the last of the Mego Shiva. Oh, the winner by the video, Pojodu, Nepalu, Palau, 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 but the Tamara, but the Blue Shires of DJ Mike. Tamara, Nirado, Smona Lucia, Jom Shiva. Then of your guard, I'm a John. We end the Hiroshima walk. We end the really, we end the Shima walk. We end the Shida Gado. We are the way and the other. A bit more good to see it. So, so, Jane, everyone, we are the way. You'll get as a guy, Diamond Brown, or a first three diamond or the road, we are the road. Sinai Malayne, Sinai Maro or General Dolobo, Tamdo Ninero, Subunda, Lucia, John Le, Mishiba. I think we are the Shima Labi, Tacho Yoshima Labi, or the Chaka Lafame, so near Dog Haraboli, allow Tamdo and Lakamala. Tacho Yongshi, Baba, Kamala, Pario, Pabi, Bari, Bionem, the Druyan, the Adija, Baba, Humarama, Canaro, Lare, Chema, Twilling, General Bajan, the General, Divan, Mure, 20, Chema, Dida, I must head in his song, and Yashi, I nearly my sign as well, Lulang Divida Harvey, and our Tacho Yongshi, Palu, Biolo, General, Namia, I had the Canaro, General, Landalanjo, or Machari, Adale, Canaro, and Yemi, Miniara. Oh, not so, we only be a figure. Oh, who go back with anybody? So ya who start to name with Lodiva. Oh, Tamaroni or Tamarotari, Kubica with it, but not start to be Malay. So ya with Zuma to through Saint Abono. We are the same place here, now the dog was lady, now Lu, Chiba. I imagine Tamaro, Canana Baroli, or with Yamayabo, Lubo, and you said Lu Tamis and Dijama. General John Angara, Tamaroni, and Govina, and Dina Badabi, Salogria, and General Bari located by the Hindu Dile, or not, not on Ninja with General Jenny, Piobia. Tapi COVID-19 ni, pada yang mungkin malah jenuh, dah duduk ke dah sini. Jenuh biar jenuh ada. Tiada pada berjaya. Nangan orang semua madu season itu sih lagi melu, jenuh biar jenuh. Tamu orang ini ada tuja bilau sejauh masih. Ma, tipi kerja juga buka free and fair election. Macam siapa bulu solo jenderal apa, no? Nampak minggu ni duduk apa yang jadu? Aduh, aku di sate macam tu, di sate macam tu, di sate macam soya aku. Tapi tu, tahu kan? Mibu bang saya orang malah, dah mau belum yos cina sih orang lembu, no? ဒီကတော့ကျွန်တော်တို့အနေနဲ့တောင်းဆိုနေရသည်ခုနပြောသောဖရီးယန်ဖေးယားအလက်ရှင်ဖြစ်မဖြစ်ဆိုတာဒီကျွန်တော်တို့ဒါတသက်တည်တာနေတာပဲ။ဒါကိုရှင်းပြပါလို့ကျွန်တော်တောင်းဆိုနေတာပဲ။ကျွန်တော်အနေနဲ့ထုတ်ပြန်ချက်ထဲမှာလည်းကျွန်တော်ဒါနောက်ဆုံးအကြိမ်ထုတ်ပြန်ချက်ထဲမှာကျွန်တော်တို့ပြောပြသဖြစ်တယ်။ဒီရီကိုကျွန်တော်တို့အားကြောင့်လုပ်နေရတယ်လဲဆိုတာကို ဒါရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ကြာကြာဒါဒီမိမိနိုင်ငံရဲ့ရွေးကောက်ပွဲဂုဏ်သိက္ခာကိုထိခိုက်စေနိုင်မှာဖြစ်တဲ့ကျွန်တော်တို့ဒါဝေဖန်ထောက်ပြနေရခြင်းဖြစ်ပါဘူး။ဖရီးယန်ဖေးယားအလက်ရှင်ဖြစ်မဖြစ်ဆိုတာတော့ကျွန်တော်တို့ကရွေးကောက်ပွဲမတိုင်ခင်ကာလရွေးကောက်ပွဲရက်ရွေးကောက်ပွဲအပြီးမှာဖြစ်ပေါ်လာတဲ့အခါတွေကိုကြည့်ပြီးမှကျွန်တော်တို့ဆုံးဖြတ်မှာဖြစ်ပါတ
ျွန်တော်ပြောချင်ပါတယ်အများနဲ့ကြုံနေကြကြားနေကြကိစ္စမျိုးတွေဖြစ်နေတာပေါ့နော်ဆိုတော့အခုဒီချိန်လဲမှားတယ်ဆိုပြီးတော့ထပ်ပြောတာပေါ့နော်ဆိုတော့အရင်ရွေးကောက်ပွဲတွေတော့ဟိုတက်မတော်ကဟိုတိတ်ပြောပြောခဲ့ဆိုခဲ့တာမရှိဘူးပေါ့ပြီးတော့ခုနပြောသလိုတယောက်ကမေးသွားသလိုမျိုးပဲတက်မတော်ဘက်ကလည်းအခြေခံဥပဒေနဲ့အခုလုံနေတာတွေကဟိုညီတယ်အခြေခံဥပဒေကြောင့်လုံနေတာပြောတယ်ဟိုဟိုဟာနိုင်ရပါတီကလည်းဟုတ်ပြီဒါအခြေခံဥပဒေရပဲသူတို့ဆက်လုပ်နေရလို့ပြောတယ်ပေါ့နော်နောက်ထပ်အခြေခံဥပဒေမှာနောက်တစ်ချက်ပေါ့အငင်းပွားစရာရှိတာဒီဒီမိုကရေစီမှာ institution တွေပေါ့ဆိုတော့တက်မတော်ကဘာကြောင့်မဲသိန်းစစ်ဖို့လိုအပ်တယ်လိုအပ်လဲပေါ့နော်ဆိုတော့နိုင်ငံဝန်ထမ်းပဲဖြစ်နေတော့လေဆိုတော့နိုင်ငံရေးပါတီဒီနယ်လေဟိုနိုင်ငံဝန်ထမ်းဆိုမပတ်သက်အောင်ဆိုအနေထားရှိတာပေါ့အခုကကျွန်တော်ပြွင့်လင်းပြောရရင်ပြည်ခံပြိုးနယ်လည်းအရန်ကိုလမ်းကြောင်းကတူနေတာပေါ့အခုဆိုပြည်ခံပြိုးဆိုထုတ်တောင်မထုတ်တော့တက်မတော်ထုတ်တဲ့မဲသိန်းအတိုင်းပဲလို့တော့ပြောလိုက်ပြီဆိုတော့လေအဲ့ဒါလေးရှင်းပေးစေချင်ပါအဓိကတော့ဖွဲ့စည်းပုံအခြေခံဥပဒေကိုပြန်ဖတ်ဖို့အကြံပေးလိုပါတယ်တမတော်သည်အမျိုးသားနိုင်ငံရေးဦးဆောင်မှုအခမ်းအနားတွင်အစဉ်တစိုက်ပါဝင်ရမည်ဆိုတာအကြောင်းပဲရေးထားတာမဟုတ်ဘူးလို့ပြောလိုပါတယ်
မျိုးသားနိုင်ငံရေးဦးဆောင်မှုအခမ်းအနားဆိုတာဘာလဲဆိုတာကိုလည်းခါကနာတီးဖို့လေးလာဖို့လိုတယ်လို့အကြံပေးလိုပါတယ်တမတော်ဒီတမျိုးသားလုံးနဲ့တက်ဆိုင်တဲ့ရွေးကောက်ပွဲမှာအမာယွင်ရှိနေတာကိုရေကုန်နှုတ်ပိတ်နေလို့မရပါဘူးတမိုင်းတရားခံအဖြစ်မခံနိုင်ပါဘူးဒါကြောင့်မလို့ကျွန်တော်တို့ဒီအလုပ်ကိုလုပ်နေခြင်းဖြစ်တယ်လို့ကျွန်တော်တို့ပြောခြင်းတယ်မဲဆင်းအမာယွင်ရှိတယ်ဟုတ်ပြီ2015တုန်းကဘာလို့မကန့်ကွက်တော့2015တုန်းကကန့်ကွက်တဲ့လူတွေရှိတာပဲကန့်ကွက်တဲ့လူတွေရှိတယ်ဘာတွေကန့်ကွက်တယ်ဆိုတာခင်ဗျားတို့သတင်းတော့ဒီပို့ပြီးတော့သိသေးတယ်အဲဒီက2015ရွေးကောက်ပွဲတုန်းကဥတည်ဦးဆောင်တဲ့ရွေးကောက်ပွဲကော်မရှင်ကဘလို့ရှင်းပေးခဲ့တယ်ဆိုတာခင်ဗျားတို့သိတယ်နောက်ဆုံးပြောရင်တော့ဒါဒီဟိုသတင်းစာရှင်းလင်းပွဲမှာကျွန်တော်ပြောလို့မကောင်းပါဘူးအဲရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကိုတိုင်ဆက်သိမ်းပြောရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကိုမီဒီယာတွေအကုန်လုံးကဝိုင်းပြီးမေးကြလို့တော့မှရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဘလို့ဖြစ်ခဲ့တယ်ဆိုတာခင်ဗျားတို့သိတယ်ခုကျွန်တော်တို့မေးနေတာပဲခင်ဗျားတို့လည်းမေးနေတာပဲခင်ဗျားတို့မီဒီယာတွေလည်းမေးနေတာပဲဘာများအဖြေရဘာအဖြေရဘာများရှင်းဘူးတာရှိတော့ဘာများရှင်းပေးတယ်နံပါတ်1မိကုံကဒါပဲခွာခြားချက်ကဒါပဲအဲ့တော့တမတော်က2015မှာဘယ်သူနိုင်ခဲ့လဲဆိုတာလည်းခင်ဗျားတို့သိပြီးသားဖြစ်တယ်တမတော်ကဘာကြောင့်မကန့်ကွက်တာလဲဘာကြောင့်မကန့်ကွက်တာဆိုတော့2015မှာကျွန်တော်ကန့်ကွက်เสียရလဲကျွန်တော်တို့မဲစင်းအမားရင်းဒီလောက်လည်းမတွေ့ခုနခင်ဗျားပြောတဲ့ဥစ္စာမဲစင်းအမားရင်းတော့ရှိအောင်ပြီမဲစင်းအမားရင်းဒီလောက်ကြီးမားပါတယ်လို့တက်တည်ခိုင်ခိုင်ကိုရှင်းကျွန်တော်ပြခုချက်တန်းကြော်မားနေပြီဒါတနိုင်ငံလုံးကိုကျွန်တော်မလုပ်သေးဘူးတနိုင်ငံလုံးဆိုတာတိုင်းနဲ့တိုင်းဒေသကြီးနဲ့ပြည်နယ်တစ်ခုချင်းချင်းကိုကျွန်တော်မလုပ်သေးဘူးတိုင်းအဆင့်ချင်းချင်းပဲရှိသေးတယ်ချက်တန်းကြော်ရှိနေပြီဒါကိုရခင်တော့ဒီလောက်မားခဲ့ပါတယ်ဆိုတဲ့တက်တည်ရှိရင်ကျွန်တော်ကိုပြကြံတဲ့နိုင်ငံတွေရဲ့မဲစင်းတွေမှာလည်းလူရေပေါ့နော်54တန်းမှာ8တန်းလောက်မှားတယ်ဆိုတော့စီရင်မျိုးရှိရင်ကျွန်တော်ပြပါလို့ကျွန်တော်တောင်းဆိုချင်တယ်ကျေးဇူးတင်ပါတယ်